လက်သလုံးအနေနဲ့တော့ lady cid ဆိုတာမြောက်ရတက်ကွန်မတူရာဟာလေးပေါ့နော်အဲ့ဒါလေးရိုက်ပင်းနေပုံညုံမင်းလွင့်နေအဲ့ဒါလေးမပြတ်သေးဘူးအဲ့ဒါလေးရိုက်ပင်းနေတယ်နောက်ကျွန်တော်တန်လက်ဆိုတဲ့ဇာတ်ကားပေါ့နော်လောစရာအဲ့တန်လက်ဆိုပြီးတော့နာမည်ပေးတာအဲ့ကားတော့ဆောင်းရင်းဆောင်းစားလောက်မိုးရင်းကုံလောက်ကိုရိုက်ဖြစ်ဖို့များအခုတော့မိုးရမ်းရွာနေတဲ့အချိန်ကျတော့ကျွန်တော်တို့လည်းနည်းနည်းရိုက်ခွေးရအဆင်မပြေဖြစ်တာကြောင့်မို့တချို့ဟာတွေကျတော့အောက်ဒိုးတွေကိုတော်တော်ပါပြီးတော့အောက်ဒိုးများရပါတော့ဒီကအောက်ဒိုးရများတော့ကြောင့်မို့ဒီမိုးကုံဆောင်းစလောက်မှရိုက်ဖို့ရှိပါတယ်နောက်ပြီးတော့ကန်လန်းထားတွေတော့ရှိပါတယ်အဲရွေးချယ်စစ်စစ်ပြီးတော့ရိုက်သွားမှာပါလက်ရှိအချိန်ကြီးကတော့ရိုက်ထားတဲ့ဟာလေးတွေလွင့်နေရပါတော့ဒလာချစ် application ကနေဆိုကျွန်တော်တို့မာယာဝင်ကဘာဆိုရဲဇလန်တွဲလေးလွင့်နေနောက်ပြီးတော့မြောက်ရီတက်ကွန်မတီကနေပဲကျွန်တော်တို့ခါရာရဲ့ကျွန်တော်ရဲ့ထွက်ထွန်းရဲ့နန္ဒာလွင့်ရဲ့ဆိုအဲဇလန်တွဲလေးရိုက်လွင့်မှုရှိနေရပါဘာအဲဇလန်တွဲလေးတော်တော်လေးကောင်းပါတယ်ပိတ်သက်တွေအနေနဲ့လည်းဒါအရန်အားရမဲ့ဇလန်တွဲဖြစ်နေမြအကြာကြီးလည်းကြည့်ရမဲ့ဇလန်တွဲအပိုင်း60 90ဘန်းဒီလောက်ရှိရလို့ပြောနေအခုတော့သူတို့တွေလွင့်မှုအတွက်အချိန်ယူနေရပါနော်အခုဒီလာကုံဒီလောက်ကိုနောက်လာရမှာဖြစ်ကျွန်တော်အခုပိတ်သက်နေနဲ့ဝေဖန်မှုကျန်းနေတယ်ဟိုခြေရဆိုတဲ့ဇာတ်ကားပေါ့နော် animation နဲ့ပိတ်သက်တွေဝေဖန်မှုကျန်းနေရဲ့အဲ့ဇာတ်ကားလေးထွက်ဖို့ရှိရဲ့ရက်တော့ချိန်နေပါပြီပြီးရင်ပိတ်သက်တွေအားပေးရမယ်ဇာတ်ကားလေးတကားပေါ့နော်A tiny hacker Chan Ko has broken into the Pentagon and stolen a plan for a weapon that, if it were to fall into the wrong hands, would put the entire world in danger. You must now intercept the hacker before it could fall into the hands of a terrorist cell. Ika ga wepana ne de long piang kae dan ni a pu mya ne ba no. Chano ro wa do ပရိသတ်ကိုပြောချင်တာဝေဖန်မှုနဲ့လောင်ပြောင်တာနဲ့မတူဘူးလို့ပြောချင်တယ်တချို့ပရိသတ်တွေတော်တော်များများကအဲ့ဝေဖန်မှုနဲ့လောင်ပြောင်မှုတိတ်မကွဲပြားဝေဖန်တယ်ဆိုတော့ကျွန်တော်တို့အပြစ်တဘောအနေနဲ့ကောင်းစေချင်လို့ဝေဖန်အကြံပြုတာလောင်ပြောင်တာကျလောင်ပြောင်ခဲ့တာကျဒေါက်တာတစ်ယောက်ကိုအမင်း6လောက်တိအမင်း6လောက်ကြီးကခွင်နေပါ6လောက်ကျိုးနေပါတယ်လက်ကြီးကကောက်နေကွေးနေပါမြင်မလုံးကကန်းနေပါဆွေးနေပါအဲ့လိုမျိုးပေါ့ဟိုလောင်ပြောင်ခဲ့တာပေါ့နော်ဟာတာရည်ကြတာပေါ့နော်အဲ့ဒါအဲ့ဝေဖန်တာနဲ့လောင်ပြောင်တာနဲ့ဟိုကျွန်တော်ကကွဲပြားသိစေခြင်းတယ်ကျွန်တော်ကတော့ဝေဖန်အခုတော်တော်များများကျွန်တော်အဲ့အမျိုးကြော်ညာလေးကိုတင်လိုက်တဲ့ချိန်မှာပိတ်သက်တရားတော်တော်များများကအရန်မျိုးပြုတ်ဘောင်းနဲ့အဲ့လိုအကြံပြုတ်တာနဲပြီးတော့ဟာတိုက်ကြီးကြမရှင်းနဲ့ကောပြီးတော့ဟာဒီမှာမျိုးဘလို့ဖြစ်နေရဘလို့ဖြစ်တယ်ဆိုပြီးတော့ဘလို့ပြောမလဲဟာတိုက်ကြီးတယ်ကဲလောင်ပြောင်နေကြပါတော့အဲ့ပေါ်ကျွန်တော်တို့ကဖီးယန်းဖြစ်တာဘလို့တော့ဖီးဖြစ်လဲဆိုတော့ကျွန်တော်အဲ့ထဲမှာဆိုတချို့ဂျင်းကားပေါ့နော်နောက်ပြီးတော့အဲ့လိုပေါ့မလုံနိုင်တဲ့အရာဘာကြောင့်လောက်တာလဲပေါ့နော်ဒီဥစ္စာအခုတကယ်တမ်းလဲပြည်ပြင်းလဲမဖြစ်ဘူးပေါ့နော်အဲ့လိုပြောကြားချင်းမှာကျွန်တော်တို့ကအရန်ဖီးဖြစ်တာဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကားကိုပစ္စလကရိုက်ခဲ့ကြတာမို့ပြီးရင်ပြီးရောဆိုပြီးတော့ရိုက်ခဲ့ကြတာမို့ကျွန်တော်တို့တွေကဒီကားကိုဆိုရင်အချိန်ပေးပြီးတော့ပုံမှန်ဇက်ကားကိုဆိုရင်တော်တော်များ5ရက်လောက်ရိုက်နေတဲ့အချိန်မှာကျွန်တော်တို့8 duty 8ရက်9 duty 10 duty လောက်ကိုဒီဇက်ကားကိုရိုက်ခဲ့တယ်ကျွန်တော်မင်းသားတစ်တယောက်နေနဲ့တုံတဲ့ကုံတဲ့နဲ့ budget ထက်ကိုလည်းကျွန်တော်တို့ကပို့ပြီးတော့ကုန်တယ်။ဟာပါတော့မင်းသားတစ်ဆိုရင်အဲ့ချိန်မှာဆိုရင်ပုံမှန်80 80တုံးနေတဲ့ချိန်မှာကျွန်တော်ဆိုရင်100ဒီကားဆိုရင်100ကျော်တာကျွန်တော်တုံးတာ။အဲ animation တွေလည်းပါတယ်။နောက်ပြီးတော့ခဏရိုက်တီလည်းများတာလည်းပါပါတော့။အချိန်တွေအများယူပြီးတော့ရိုက်တယ်။ဘာကြောင့်လဲဆိုတော့ animation ကားလည်းဖြစ်တယ်။အဓိကကကျွန်တော်တို့ကပရိသတ်ကိုအထူးဆန်းအနေနဲ့ပြချင်တာ။ပြချင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့တွေကဟိုအထူးဆန်းဖြစ်ခဲ့တယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ရအားဆိုင်ခဲ့ဒီကားမှာအားဆိုင်ပြီးတော့ကျွန်တော်ဆိုလဲကျွန်တော် director ဆိုလဲ director ဒီ animation လုပ်တဲ့ director animation လုပ်တဲ့သူဆိုလဲ editor ဆိုလဲ editor ပေါ့နော်အားလုံးကအကောင်းဆုံးဖြစ်အောင်ရိုက်ခဲ့ကြရမတူအောင်ရိုက်ကြမယ်ဆိုရင်ပြီးပြီးရောဆိုပြီးတော့ရိုက်ခဲ့ကြတာမဟုတ်ဟိုအကောင်းဆုံးဖြစ်အောင်ရိုက်ခဲ့ကြတယ်ကျွန်တော်တို့တူအောင်ရိုက်ကြမယ်ဆိုပြီးတော့ကြိုးစားပြီးတော့ရိုက်ခဲ့ကြတာဒါပေမဲ့ဟိုပြောမယ်ဆိုရင်2014ကsorry 2014 2015ရိုက်ခဲ့တဲ့အတွက်ကြောင့်နည်းနည်းအချိန်တိုင်းတာတခုကလည်းနောက်ကျကျန်နေတယ် software တွေကလည်းခု2018နဲ့ဆိုင်တာအထင်ဖြစ်တော့ပေါ့နော်နည်းနည်းဟိုလိုအပ်ချက်တွေကအရင်များသွားပါပေါ့ကင်မရာဆိုရင်ကင်မရာလိုက်ပါကင်မရာဆိုရင်အဲ့ဒါ57နဲ့ရိုက်ခဲ့အဲ့ဒါမှမတူးဆိုရင်ဒါဟိုဟာအရင်ကောင်းတဲ့ဒါကင်မရာလို့ပြောကြတော့အဲ့တော့ကျွန်တော်တို့ရအကောင်းဆုံးစူးစမ်းရတယ်ဟိုပိတ်တက်ကိုဂျင်းထဲခဲ့တာမဟုတ်ဘူးကျွန်တော်တို့တွေကိုအပိုင်းကိုကျွန်တော်တရုတ်ဆောင်ဆိုလဲကျွန်တော်အကောင်းဆုံးစူးစမ်းခဲ့တယ်ဒါပေမဲ့လည်းအစ်တစ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒါ
အားနေချက်တော့ရှိနေမှာပဲအဲ့လိုပဲအားလုံးအားလုံးကအဲ့လိုလေးတွေကစုပေါင်းပြီးတော့ဟိုဝေဖန်စရာဖြစ်လာတာပေါ့နော်ဒါပေမဲ့ဝေဖန်တာအကြံပြုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ဟိုလောင်ပြောင်မကဲ့ရဲ့စေချင်ကျွန်တော်တို့ရအကောင်းဆုံးကြိုးစားရတယ်ဘာကြောင့်လဲဆိုတော့ဒီဇက်ကောင်းကိုမယုံကြည့်ကြည့်ပါပိတ်သက်တွေဟိုတကယ်ဥမဟိုကျွန်တော်တို့ပစ္စလက်ခတ်လောက်ခဲ့တာမဟုတ်ကျွန်တော်တို့ဇက်အိမ်ဆိုရင်အကြီးကြီးပဲကျွန်တော်တဲပြီးတော့ရိုက်ခဲ့တယ်တချို့ကတ်တွေဆိုရင်တကယ်အမျိုးအဲနိုင်ငံရောက်သွားသလိုခံစားရတဲ့အထိကိုဟိုအပြင်နဲ့တူတဲ့ဟာလေးတွေရှိရတချို့ဟာကြောက်လဲမသိမတူခြင်းဘောเนาะအဲ့အချိန်မှာတူတဲ့ဟာလေးကိုပဲကျွန်တော်တို့ကြည်ပြီးတော့တချို့အရာလေးတွေကိုနားလဲခွန့်လို့ပေးစေခြင်းတယ်။ဘာကြောင့်လဲဆိုကျွန်တော်တို့ဟောလိဝုဒ်နဲ့လာတိုင်းတဲ့အချိန်မှာအရန်ကိုမှခံစားရတယ်။ဟောလိဝုဒ်လိုရိုက်နိုင်မှာမလို့ရိုက်ပါကွာမရိုက်နိုင်မရိုက်နဲ့ဆိုတာကျွန်တော်တို့ရင်ထဲကိုအရန်ခုတာပေါ့။ကျွန်တော်တို့တွေကဒီဥစ္စာကိုတေချာတစ်ခုကကျွန်တော်တို့အိုက်ဆက်ကောက်ဒီ2018မှာလုပ်မယ်ဆိုရင်အိုက်တက်ကိုဒီနှစ်မှာလုပ်တဲ့ဟာပို့ပြီးတော့ကောင်းအောင်ကောင်းနေမှာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကအလုံးကနောက်ကျကျန်ခဲ့ပြီလေနော်ဒါပေမဲ့ဒီဇက်ကထွက်တာလဲအခုမှထွက်နိုင်မှာဖြစ်တဲ့အတွက်ကြောင့်မို့ပေးသက်တွေအနေနဲ့ကတော့ဒါကြည့်ရတာနည်းနည်းလေးတော့ကတိကောက်တော့ဖြစ်မယ်ဒါပေမဲ့ကျွန်တော်တို့တွေဟိုဒီကျွန်တော်တို့တွေစူးစမ်းမှုပေါ်ပေါ့အဲ့ဝေဖန်ပေးပါဒါပေမဲ့လောင်ပြောင်ရည်တန်နေနဲ့မတက်ပါနဲ့လို့ကျွန်တော်ပြောစေချင်အကြံပြုပြောချင်တာပေါ့နော်ကျွန်တော်တို့ဒီနောက်လာမယ့်ဇက်ကားတွေကတေချာတခုဒီတစ်ခုကိုကျွန်တော်ပိုကောင်းသွားမှာပါလို့ပြိတက်ကိုပြောချင်ပါတေချာတခုကလည်းကြည်ကြည်ပါဒီဇက်ကပေးရတာနဲ့မတန်အောင်ဆိုရင်ကျွန်တော်ခဏတော့ပြောလို့ပဲလောင်ပြောင်ကဲရလိုက်ပါတော့ကျွန်တော်ဟိုလောင်ပြောင်နိုင်အောင်လဲကျွန်တော်ခံမမယ်လို့တေချာတခုကကျွန်တော်အရန်ကိုကြိုးစားခဲ့တာပါလို့ကျွန်တော်ပြောချင်ပါတယ်ဘယ်ဘယ်သူတို့ခွဲပြီးရှာမှာဖြစ်မလဲ IS ဖွဲ့ကကောင်တွေကဘုံတော့လိုက်နေပြင်းကြတယ်ဟုတ်လား